ากาศได้เหมือนสุดกว่าตัวตอนนี้ในกูแน่ดูดูการไอ้เรื่องมินตมีบ่เนาะจะน่ามีอะไรมีแล้วนักเข้าชมเยอะเห็นเนี่ยตู้แน่กามาไล่ตู้แน่กามาสุดเช่นจะมาไม่กาไหนเนาะสุดไปอารมณ์วิเซนว่าบ่เนาะเซนว่าเช่นมากกว่าเซนมาเก้าเนาะพี่ตัวบ่เนาะซาซาจริงกาเรื่องเชิงอารมณ์ตัวตัวเล็บเป็นมันเนี่ยแล้วว่าดีเล่าจริงอ่ะซ้ำเล่าเช่นเนาะสุดเลยเซนที่ว่าพี่เขยบ่เนาะป่วยมาดูลูเช่นกูอารมณ์ดูตัวลูมาดันตัวลูซาซานามอยู่เลยจะง่ายๆแต่ช่วยสุดเช่นออร์ดาลูเช่นเนาะตากาลาสุดวิรังพี่อย่าบ่เนาะอารมณ์เหมือนเราแบบจะนอนในแบบลิ้นเราเหมือนเช่นไปไม่ใช่เนี่ยวาตนาปาเลยสอดมวยเรียบไปกับวาตนาปาลูกเปลี่ยวเลยใหญ่ปอนะว่าไงลีเรียบวาตนาปาแล้วก็คืออาจจะอารมณ์ต้องเนี่ยคอยมาปอนะต้องเนี่ยคอยมาซาบิโอแดนซาอันนี้เนี่ยซาไก่ไอ้ต้องอาจจะดีจิ้มไม่ไหนมาสรุษิยดีซุนีลองบ่ใช่สีจีบ่มาลานายอ่ะนี่ไปอะลูอลปะกายถั่วจายมาอะลูเซเว่นกาเนี่ยอะลูตะแกะอนุปัญญาရှင်นี่บ่อะลูทะชินโซราเว้ยผิๆกะราเว้ยผิๆไอ้เนี่ยไอ้นี่ก็ผิดฉินเนาะจารย์เราลานอ่ะไอ้ดีอนุปัญญาရှင်นี่ไม่ขอรออู้เด้ดีใต้ดีลานเนี่ยอ่ะเว้ยยอปงตีคลีลีนี่กะกะเมบ่อะลูเนี่ยสุบิยะดีอะม่ากูกะเมสุบิยะผิดตออันเนี่ยอะม่าเยตุตะเงินจีนอ่ะอะลูแดนเซอร์อันเนี่ยดีตินนาบ่เนาะตินเนาะไอ้ตรงเนี่ยအမှန်တကယ်ကျွန်တော်တင်တာမဟုတ်ကျွန်တော်တင်တာမဟုတ်အမားနဲ့ဒီအမားတငယ်ချင်းကိုပဲတင်တာပေါ့နော်ဒါပေမဲ့ကျွန်တော်ကအဲ့လိုအမြင်နဲ့တတ်တာပေါ့အဲ့လိုမျိုးဆရာကအဲ့လိုကပြသွားလို့ရှိရင်တစ်ခေါက်ထဲနဲ့လေကွာအဲ့လိုအကုန်လိုက်ကအမားတွေကမရဘူးအမားတွေကလုံးဝကလို့မရဘူးပေါ့နော်ကျွန်တော်ပဲအဲ့လိုရှေ့ရနေပဲဥဆောင်မီကတော့အဲ့နဲ့ဒီအတော်ကနေပြီးတော့ကဲဒါဆိုရှင်ကတင်ပေးလိုက်တော့မယ်ဆိုပြီးအဲ့လေးနှစ်မှမြန်မာကစားကားပေါ့နော်၈တန်းနှစ်မှမကတော့ဒီစာပတ်ပဲလှည့်လိုက်တော့မယ်ဆိုပြီးတော့ဒီစာပတ်ကိုပဲလှည့်လိုက်တာပေါ့နော်အဲ့တော့မင်းသားအနေနဲ့ပဲကတာများတယ်နောက်ပိုင်းကျတော့အရှစ်တန်းပြီးတော့တခြားအပြင်ပွဲလေးတွေလက်ခံဖြစ်တယ်ပေါ့နော်လက်ခံဖြစ်တော့အဲ့ဒီအချိန်မှာဘာဟိုဖြစ်လဲဆိုတော့ကိုကအဲ့ဒီအချိန်မှာတိနေပြီလीကိုစိတ်ကိုကကိုကဘာဖြစ်ချင်တယ်ဘာလုပ်ချင်တယ်ဆိုတာတိနေပြီဆိုတော့အဲ့နဲ့အဲ့ဒီအချိန်မှာမင်းသားလူကတာထားကျွန်တော်ကအဲ့လိုမင်းသမီးလူကပူအားတန်တယ်ပေါ့နော်ပြီးတော့ငငယ်လေးတွေအဲ့လိုအငိမ့်ကြည့်တာများတယ်ဆိုတော့အငြိမ်မင်းသမီးလိုက်အောင်ပဲရွေးလိုက်တော့မယ်ဆိုပြီးတော့အဲဒီရှစ်တန်းနှစ်မှာပဲဒီအငြိမ်မင်းသမီးလိုက်ဆာရွေးပြီးတော့ဒီလောကထဲဆာရောက်လာပါတော့เนาะအဲအဲ့လိုအဲ့တုန်းကတော့လူမသိသေးဘူးဒီတိုင်းပဲရွေးပုံးသီးပွားနဲ့အဲ့လိုပွဲလေးတွေလိုက်ကအလှူပွဲလေးတွေလိုက်ကအဲ့လိုကနေတဆင်ကြတော့ဒီ2021ကိုဗစ်တွေဖြစ်တော့ကျောင်းနေပိတ်ကောကျောင်းနေပိတ်တဲ့အချိန်မှာဒီဆရာတင်မောင်ဆမ်းမဝင်းကပေါ့เนาะသူတင်နှန်းရှိရယ်ဆိုပြီးအဲ့နဲ့ကျွန်တော်အဲ့မှာတတ်တတ်ရင်းနဲ့ဒီလောကထဲထဲထဲဝင်ဝင်ပိုးရောက်လာတာပေါ့ဟုတ်ဆဆရွေးတော့ဆိုဆိုရှင်တော့အတိုက်ခိုက်ကတော့များတယ်များတယ်ဆိုတော့ကွယောက်ျားလေးရနေမင်းကလေးလူကဆိုတော့အချိုးစစ်အပိုင်းရောလုံးဝလူကောင်အပိုင်းရောကအလိုအများကြီးပဲတိုက်ခိုက်ခံရပါတော့နောက်တစ်ခုကျအလိုပွဲတစ်ခုမှမှတ်မှတ်ရရကြုံမှုတာပါတော့အကတိုက်နေအကတိုက်မယ်ဆိုပြီးကွတော့တောင်းနေနဲ့ကိုနဲ့အတူတူကားမယ်အဲ့ရမင်းသမီးပေါ့နော်အဲ့မင်းသမီးကနေပြီးတော့မှကျွန်တော်မြင်လဲမြင်လို့နှာခေါင်းရှုပ်ပြီးတော့ဟင်းနဲ့သူနဲ့ကားမှာလားตูนักกะมั้ยဆိုရှင်ကျမမကနိုင်တော့ဆိုပြီးအဲ့လိုမျိုးစင်းသွားပါဘောနော်စင်းသွားချိန်မှာကိုကစိတ်မကောင်းတော့ဖြစ်သွားပါဘောနော်အော်ငါလည်းအကောင်းဆုံးကြိုးစားတာပဲကပြတာပဲဘာလို့လဲမသိဘူးပေါ့နောက်ပိုင်းကျတော့မှအဲ့တော့ကတော့မှတ်မှတ်ရငိုပြီးပြန်ခဲ့ရအိမ်အကတိုက်ပြီးတော့ဘောနော်နောက်ပိုင်းကျတော့တကယ်ပွဲမှာကိုလည်းကပြလိုက်တဲ့ချိန်မှာသူတို့လည်းတီးသွားတယ်နောက်မှာတော့ဖလဲတကင်းတော့ပြန်ဖြစ်ပါတယ်ဆက်စားချင်းကတော့ဒီလိုပါပဲကြုံရတာပေါ့နော်သူကောက်ကတပတ်မလားဘာလဲဘာညာအဲ့လိုမျိုးတွေရောရှိရပါမေယာပူခတ်လဲမိလို့ရှိရင်ကျွန်တော်တို့ကမင်းသားကပူခတ်မယ်လို့ထင်တယ်ဘာလို့ဆိုတော့မင်းသမီးလိုကကရာကြားလာပြီးဆိုတော့ဒါကျွန်တော်တို့ကကိစ္စသိမ့်မရှိဘူးမင်းသားလိုကြတော့တော်တော်လေးခတ်တယ်ပေါ့နော်ခတ်တယ်ဆိုတာအထူးသဖြင့်အဲ့လိုခြေချိုးလက်ချိုးတွေပေါ့နော်မင်းသားနဲ့မင်းသမီးကမတူဘူးလေမင်းသားကြတော့အဲ့လိုမျိုးတောင့်တောင့်ကြီးကကြာများတယ်ကျွန်တော်ကမင်းသားလိုကပြီဆိုလို့ရှိရင်အဲ့လိုမျိုးနှဲ့တာများတယ်အဲ့တော့မင်းသားကလိုတော့တိတ်မကပြဘူးကျွန်တော်တို့ကမင်းသားကပူခတ်တယ်တဒါကကျနော်ဖမရထမိန်နာလဟုံးမမခတ်တတ်ဘူးအရန်ရှုပ်တာပေါ့နော်အချိန်မှာနောက်ပိုင်းကျလဲကိုဝါသနာပါတာပဲငါတကယ်ဒီလောက်ကိုတကယ်ချစ်တာပဲဆိုပြီးတော့တေချာလေးလာပြီးကားတာပေါ့နော်ပြီးတော့နောက်တစ်ခုကျခါခါချိုးရတာများကျွန်တော်အရက်ရှည်လीရက်ရှည်အဲ့လိုသူများထက်တာမန်လူကတပုံလောက်ပဲချိုးလို့ရှင်တိုက်ကျွန်တော်တာမန်လူတော့2ဆ3ဆလောက်ပူပြီးတော့ချိုးကားတယ်ပေါ့နော်အဲ့လိုမျိုးဆိုတော့အဲ့ဒါအခက်ခဲတော့ရှည်ရဲ့နောက်တစ်ခုကျတော့အဲ့လိုမျက်နှာဘေးလက်ချိုးကျွန်တော်တခုကြအဲ့လိုမျိုးအပြုံးအီပေါ့နော်ကျွန်တော်အဲ့လိုအကရဲဇံဝင်သွားပြီဆိုရှင်အဲ့လိုမပြုံးတတ်တော့အဲ့အကရဲပဲဇံဝင်နေရောလေသူများတွေကကြတော့
กาเลสามว่าลุงเมียนาบีอาสาลุเปียวมีเปียงแต่จะน้องมีเปียวเมียนี่ละเอาหนีอีกโดยเจงโดยซะเมียจะน้องเหยียดเฉยไล่ได้อย่ามาတော့จะน้องอ่ะยายๆไงน้องอภิยงจิมุสิแล้วตะคู่ก็จะတော့ဒီလိုမင်းသမီးလိုမျိုးယောက်ျားမင်းသမီးရွေးလိုက်တာကျတော့မင်းသားရဲ့မှာတိတ်ပြီးတော့ကလေးကားထားမရှိဘူးဒါမဲ့ဟွာပါလေမန္တလေးရရွှေညီကိုဇတ်မှာအဲ့လိုမျိုးမင်းသမီးယောက်ျားမင်းသမီးလိုကားတဲ့သူရှိရလို့တော့ပြောရကျွန်တော်လည်းတိတ်မကြည့်ဘူးပေါ့နော်အဓိကကျွန်တော်ပုံစံနဲ့ကဘယ်သူမှကားတတ်တယ်လို့မထင်ဘူးလေမထင်မှန်းနဲ့အာတချို့ဆိုလို့ရှိရင်အော်ဒါလူရှင်တော်တက်ကားလားဆိုပြီးတော့ပြောရပါနော်ဒီအပြောင်ပြက်နေလားအပြက်လုံးလားအဲ့လိုမျိုးမေးရရှိမဟုတ်ဘူးတကယ်တမ်းကိုကပြရတော့မှာအော်သူကအငိမ့်မင်းသမီးပါလားဆိုပြီးတော့အဲ့လိုပုံစံမျိုးရှိအားပေးကြတော့အများကြီးပါပဲဟုတ်တယ်မချစ်စရာလေးကတာလှရလို့တော့ပြောကြရတယ်ဟုတ်ဘုဆုံးမိုင်းအနေနဲ့ကျကျွန်တော်ကချုပ်တာများတယ်ဘာလို့လဲဆိုတော့ကျွန်တော်အရက်ရှိရလीရက်ရှိရကျွန်တော်ချုပ်တာများတယ်နောက်တစ်ခုကြကြည်ကျွန်တော်ရဲ့ဒုတိယဆရာပေါ့နော်ဆရာရွှေပြည်ကျော်ကျော်လင်းစီမာအဝတ်ဆုံးငှားရဆရာပွဲတိုင်းမဲ့ပင်တိုင်းသူထုံးမေးရဆိုတော့ဆရာရွှေပြည်ကျော်ကျော်လင်းစီမာဝတ်ဆုံးငှားရရတော့အပြင်ကွက်ကိုချုပ်တာများတယ်။ဘာလို့ဆိုငှားပြီးဝတ်လိုက်လို့ရှိရင်အများရန်ခါနဲ့ကိုနဲ့အဆင်မပြေတော့လीကွက်ကိုချုပ်ဝတ်တာများတယ်ဟုတ်။စားစားချင်းကတဲ့အချိန်ကတော့တော်တော်လေးပင်ပန်းနေလုံးဝဒီလုံကြီးငါဆက်မလုပ်ချင်တော့ဘူးဆိုတော့စိတ်အထိပါဖြစ်ခဲ့ပါတော့။ဘာလို့ဆိုဟိုလူတွေကအဲ့လိုမျိုးတချို့တွေပေါ့နော်အဲ့လိုနမိတ်ဟိုဟာပွဲမှာတွေ့လို့ရှိရင်ကိုအဲ့လိုမတူတလို့မတန်တလို့ဆက်ဆံတာမျိုးကြီးလည်းကြုံခဲ့ရတယ်။တခါဆိုလို့ရှိရင်အဲ့ရှေ့အတူတူကမယ်ပေါ့နော်အဲ့မိန်းသမီးတယောက်နဲ့အတူတူကမယ်ပထမလောက်တာကျွန်တော်ရှေ့ထွက်မယ်ပေါ့နော်ကျွန်တော်ရှေ့ထွက်မယ်အမအတက်ကြီးလို့အမနောက်မှပဲကပါကျွန်တော်ရှေ့ထွက်ပါမယ်ဆိုပြီးတော့ကျွန်တော်ပြောရချင်းမှာတော့မဟုတ်ဘူးတဲ့ငါအရင်ရှေ့ရထွက်မှာတဲ့ငါလည်းအရန်ကကျင်တာနေနောက်မှထွက်လိုက်ဆိုအော်အဲ့ဆိုလဲကွာစီနီယာပဲဆိုအမကပေါ့ဆိုကရချင်းမှာတကယ်လဲစင်ပေါ်လဲရောက်လဲရောက်ကောကိုကမဲ့တခြင်းနေပြီအကုန်တော့ကွာကို့မှာကဖို့လုံးဝမရှိရောကဖို့မရှိအဲ့တော့မှအားချင်းတခြင်းနေပြန်တိုက်ပြီးပြန်ကားရတဲ့ဟာမျိုးကြုံလာပါတော့အဲ့တော့တကယ်လုံးဝစိတ်ပြတ်သွားပါတော့ဒီလောကကြီးအော်ငါလုံးဝမလုတော့ဘူးငါဒီလောကထွက်တော်မယ်ဆိုပြီးအဲ့လိုစိတ်မျိုးတော့ဖြစ်ဖူးပဲဒါမဲ့နောက်ပိုင်းကျပြန်တွေးကြည့်ရောလဲဘယ်လောက်ပဲစိတ်ပြတ်ပြတ်ပါခဏပဲပြီးရင်ကွာပြန်ကားဖြစ်တာပဲဆိုင်းတဲ့ပုံစံကြရင်ကွာအဲ့ပိုးကပြန်ထားပြီးကားခြင်းနေတာပဲဟုတ်အစားရဲကကျွန်တော်ကသူတဘာပေါ့အဲ့လိုမျိုးကြီးစိတ်ဆိုးတာမန်ဆိုးတာမရှိဘူးငါပေါ့ဒီလိုလောက်ခဲ့လို့ငါပြန်ပြီးအဲ့လိုပြန်လုံးမယ်ဆိုရင်စိတ်မရှိဘူးဆိုတော့ကျွန်တော်တော့ကိစ္စံပြူဒါမဲ့ तू ကတော့အဲ့လိုနည်းနည်းလေးမျက်နှာတော့ဖူတာပေါ့အဲ့လိုမျိုးကျွန်တော်တခါပြန်တွေ့ရပွဲတစ်ခုမှာကျွန်တော်လုံးဝညလုံးတော့ဆောင်မကြည့်ရဘူးပေါ့နော်အဲ့လိုမျိုးတော့ကြုံမယ်ဟုတ်ငါပူစူးစားဖို့လိုတယ်ပေါ့ဘာလို့ဆိုတော့ငါဘာဆိုတော့ तू မတိသေးလို့လူတိုင်းကိုငါဆိုဘသူဆိုတော့လိုက်ပြောစရာမလိုအောင်ငါစူးစားမှရမယ်ဆိုပြီးတော့အဲ့လိုမျိုးတော့မူတည်ရောရရပေါ့နော်အဲ့လိုမျိုးလောက်ခဲ့သူလည်းကျေးဇူးတင်ပါတယ်အခုချိန်မှာကျွန်တော်ဒီလိုနေရာမျိုးမှာရောက်နေပေါ့နော်သူဒါအဲ့လိုမျိုးမလုပ်ခဲ့ဘူးဆိုရှင်ကျွန်တော်ဒီတိုင်းပဲတာမန်ပဲဖြတ်နေမှာဖြတ်တန်းနေမှာပေါ့နော်အငငယ်တော့တော့မမီရတာကတော့သဘောတိတ်မတူဘူးသဘောတိတ်မတူပါဆိုတော့မမီရဲ့သဘောရဘလို့လေးရှိတယ်အခုချိန်မှာတော့မနိုင်လို့လှုပ်ထားရပေါ့ကြီးလာတဲ့အချိန်မှာတေချာပြောပြရမမသားတကယ်ဝါသနာပါရတာဒီလန်းကိုရှောက်တော့မှာတခြားဘာမှလည်းမလုပ်ရှင်ဘူးဆိုပြီးတော့အဲ့နဲ့မမကလည်းကဲအပ်ဆိုရင်လည်းလုပ်ဆိုပြီးတော့ခွင့်ပြုလိုက်တယ်ပေါ့နော်ခွင့်ပြုလိုက်ပြီးတော့မမကပဲပွဲတိုင်းအမိပါတယ်ခေါ်ပြောဆိုဆက်စားခြင်းပွဲကင်းမှာဆိုဆရာမတိုက်ထားလို့လေမတိုက်ထားပဲဒီတိုင်းခေါ်တော့လင်းလာအောင်ခေါ်တဲ့အချိန်မှာကျွန်တော်ကအဲ့လိုမျိုးခေါ်တာမသိရောအော်ဆရာတင်မောင်လို့ပဲခေါ်တယ်မှာဆရာအဲ့လိုမျိုးခေါ်ပါဘူးတဲ့ဆိုတဲ့အချိန်မှာကိုကြီးတင်မောင်ကိုကြီးတင်အဲ့လိုမျိုးတော့ပြောင်းခေါ်ရတယ်ဟုတ်လားနည်းနည်းတော့ main ကလေးတန်လေးအဲ့လိုခေါ်တာလေးနည်းနည်းတော့ပြောပြပေးကြည့်ပါလားဒါပရိသတ်တွေဆိုတာဒါမောင်လေးကိုမင်းကလေးပုံစံမျိုးလေးသူကတိတ်မမြင်ဘူးသိကြအောင်လीเนาะအဲ့ဒါနည်းနည်းတော့ပြောပြကြည့်ပါလားကိုကြီးတင်ကိုကြီးတင်မောင်ရဲ့အဲ့လိုမျိုးခေါ်ရဟုတ်အဲ့လိုမျိုးခေါ်ရမင်းသားလူလည်းကလို့ရတာပဲဒါပေမဲ့ဒါကို့ဝါသနာကိုကတတ်တာကမင်းသမီးဘက်ကိုပူပါပူတာနေပေါ့နော်ကိုကိုရန်ကလည်းမင်းသမီးလိုကတာတကယ်လဲချစ်တယ်တကယ်လဲကြိုက်တယ်ဆိုတဲ့အတွက်ကြောင့်မလို့မင်းသမီးယောက်ျားမင်းသမီးလမ်းကိုပဲရွေးလိုက်တာပေါ့နော်ကျွန်တော်အားပေးနေရပြိတ္တကောကျွန်တော်အခုမှတည့်ရလူတွေရောကျွန်တော်စကားတွေရတည့်ရသူတွေအားလုံးကိုကျွန်တော်ကျေးဇူးအများကြီးတင်ပါတယ်နောက်လည်းအများကြီးကြိုးစားတော့ပါဦးမယ်ကျွန်တော်လိုအပ်ချက်တွေအများကြီးရှိနေတယ်မင်းသမီးပါအဲ့ဒီလိုအပ်ချက်တွေလည်းကျွန်တော်အကောင်းဆုံးပြုပြင်ပြီးတော့မှကျွန်တော်ကြိုးစားတော့ပါမယ်လို့ရှေ့လျှောက်ကျွန်တော်လည်းအားပေးကြပါဦးလို့ပြောချင်ပါတယ်ခင်ဗျ